အားလုံးမင်္ဂလာပါရှင်ခုပြပြပြီးတော့မိကျောင်းလေးကတော့မိတ်ဆွေတို့အနေနဲ့ဖုန်းတစ်လုံးကနေပြီးတော့လုံခုပြောင်းနေခါမှာအခုရဖုန်းကိုတက်မှာပါတယ်ဖုန်းနံပါတ်တွေကိုတခုချင်းလိုက်ထည့်ကြမလို့ပဲနေအကုန်လုံးခုပြောင်းလို့ရမယ်နေတဲ့နေကိုညီမကပြပြပြီးတော့မှာဖြစ်ပါရှင်တချို့ကတော့ဒီနေ့တဲ့နေကိုတည်ပြကြပြီဆိုပေမဲ့ညီမကမတည်သေးတဲ့သူတွေအတွက်ရွေးပြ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 လိုက်ခြင်းဖြစ်ပါတယ်အဆလို့
နဲ့ electronic gadgets များကိုတနေရာထဲမှာစုံစုံလင်လင်ရရှိနိုင်ပါတယ်။ဒါ့အပြင်မြန်မာနိုင်ငံအနက် Rise Pack ရောက်ရှိတဲ့နေရာတိုင်းကိုအိမ်ရောင်းငွေချေစနစ်နဲ့လည်းဝန်ဆောင်ပေးနေပါတယ်ရှင်။အခုဆိုလို့ရှိရင်ညီမဖုန်းမှာပါတဲ့ကွန်တက်တွေအကုန်လုံးကိုတခြားဖုန်းတွေကိုကူးပြောင်းပေးရပြီးတော့မှဖြစ်ပါတယ်။ဟိုပထမအဆင့်နေနေကတော့ကွန်တက်ထဲကိုအရင်ဝင်ရမှာပါ။ကိုဖုန်းရဲ့ကွန်တက်ထဲကိုအရင်ဝင်လိုက်ပါ။ဒါကြောင့်လို့ရှိရင်ဒါကိုဖုန်းမှာပါတဲ့ကွန်တက်အကုန်လုံးကိုဆက်လက်အရင်မှတ်ပေးရမှာပါ။အဲ့လိုဖြစ်တဲ့ကြောင့်မလို့ဒီဘက်ကအပြောက်ကလေး၃ယောက်ဆွဲဟာလေးကိုနှိပ်ပေးလိုက်ပါ။ဒါကြောင့်လို့ရှိရင်ဒီမှာဒုတိယဟာလေးတွေ့ပါလိမ့်မယ်။ဆက်လက်အော့ဆွဲဟာလေးကိုနှိပ်ပေးလိုက်ပါ။အခုလိုမျိုးနှိပ်ပြီးသွားပြီဆိုလို့ရှိရင်ဒီပေါ်ဒီလိုမျိုးကြည့်လိုက်မယ်ဆိုရင်၃ခုမြောက်ဖြစ်တဲ့တည်း share content ဆိုတဲ့ဟာလေးတွေ့ပါလိမ့်မယ်။အဲ့လိုတစ်ချက်နှိပ်လိုက်ပါ။ဒီမှာဆိုလို့ရှိရင်တော့ဒါကိုကြိုက်တဲ့နီလနဲ့ကုလို့ရပါတယ်။ဇပြာနဲ့ပဲဖြစ်ဖြစ်ဘလူးတူနဲ့ပဲဖြစ်ဖြစ်ပေါ့နော်။ရှဲမီနဲ့ပဲဖြစ်ဖြစ်ကိုကြိုက်တဲ့နီလနဲ့ကုလို့ရပါတယ်။ညီမကတော့ဒါနီလနဲ့မျိုးနဲ့ကုပြပြီးသွားမှာဖြစ်ပါတယ်။ပထမတစ်မျိုးကကြတော့ဒါဘလူးတူနဲ့အရင်ဆုံးကုပြပြီးသွားပါလိုက်ပါမယ်။အဲ့လိုမျိုးကုဖို့အတွက်ဆိုလို့ရှိရင်ဒါကိုကုပြန်ကုစေခြင်းနဲ့ပေါ့နော်။ကိုရဲ့ဖုန်းမှာပြန်ကုစေခြင်းနဲ့ဖုန်းမှာဘလူးတူကိုအရင်ချိန်ထားဖို့လိုပါတယ်။ဆိုလို့ရှိရင်ဒါဒီဘက်ကဖုန်းဘလူးတူရင်ချိန်လိုက်ပါ။ပြန်လို့ရှိရင်ဒီဘက်ကဖုန်းကိုဘလူးတူဆိုရာလေးနဲ့လိုက်ပါ။ဒီမှာဆိုလို့ရှိရင်ဒါမော်ရီကြာလာပါလိမ့်မယ်ဒီဘက်ကဖုန်းကကြာတော့ Redmi Note 11ပေါ့နော်ဒါညီမရဲ့ဖုန်းကကြာတော့ Redmi Note 9ပေါ့နော်ဒါပဲပဲဖုန်းမှာပဲဖြစ်ဖြစ်တစ်ခုနှိပ်လိုက်ပါရပါတယ်မာ Redmi Note 11ပေါ့နော်ဒီမှာဆိုလို့ရှိရင်နှစ်ခုလုံးပင်းနှိပ်ပေးရမှာပါဒီမှာဆိုလို့ရှိရင်ဒါ file လေးပို့ပြီးသွားပြီဆိုတော့ခါကြတော့ offset ဆိုတဲ့ဟာလေးကိုနှိပ်ပစ်လိုက်ပါဒီမှာဆိုလို့ရှိရင်အပေါ်မှာရောက်လာပါပြီ bluetooth share ဆိုပြီးတွေ့ပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်ဝင်နှိပ်လိုက်ပါဒီမျိုးဝင်လာပြီဆိုလို့ရှိရင်ဒီဟာလေးကိုတစ်ချက်နှိပ်လိုက်ပါဒီမှာဆိုလို့ရှိရင်ဒါနှစ်မျိုးပေါ်လာပါတယ်ဒါပထမတစ်ခုကတော့ gmail ပေါ့နော်တကယ်လို့ကိုက gmail ကိုထည့်ပြီးတင်ထားမယ်ဆိုလို့ရှိရင်တကယ်လို့ကိုဖုန်းပြောင်းလိုက်မယ်ဆိုရင်တောင်မှပဲဒီ gmail ပြန်ပြီးတော့ယူလိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဖုန်းနံပါတ်တွေကပြန်ပြီးတော့ပေါ်လာမှာပါတကယ်လို့ဖုန်းတစ်ပိုက်ထဲမှာထည့်ထားမယ်ဆိုလို့ရှိရင်တော့ဒါဒီဖုန်းတစ်ပိုက်ထဲမှာလည်းထည့်လို့ရပါတယ်ဖုန်းတစ်ပိုက်ထဲမှာထည့်ထားမယ်ဆိုလို့ရှိရင်တော့ဒီ Gmail လိုမပြောင်းရင်လို့တော့မရပါဘူးဒါဒီတိုင်းကိုယ့်ရဲ့ဖုန်းနံပါတ်ကိုခုလိုမျိုးပြောင်းပြီးတော့ကူရမှာဖြစ်ပါတယ်ခုညီမကတော့ဒီဖုန်းတစ်ပိုက်ထဲမှာပဲရွေးချယ်ပြီးတော့ထည့်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်ဒါညီမရဲ့ဒီဘက်ကကွန်တက်တွေမှန်သမျှအကုန်လုံးဒီဘက်မှာရောက်သွားပါပြီဒါကတော့ဒါ bluetooth နဲ့ကူညီလေးပါနောက်တစ်နေ့ထပ်ပြီးတော့ပြပြပေးသွားပါမယ်ခုညီမကနေပြီးတော့နောက်တစ်မျိုးလုံမျိုးပြပြပေးတော့မှာဖြစ်ပါတယ်ခုနတုန်းကလိုမျိုးပဲကိုယ့်ရဲ့ဖုန်းကိုနဲ့မှာပါတယ်ဒီ content ထဲကိုအရင်ဝင်လိုက်ပါရလို့ရှိရင်ဒီဘက်က setting ဆိုတဲ့ဟာလေးပုံစံမျိုးတွေပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒီမှာဆိုလို့ရှိရင် input and export content ဆိုပြီးတွေ့ပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒီမှာဆိုလို့ရှိရင် export to story ဆိုတာတွေ့ပါလိမ့်မယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါအဲ့လိုမျိုးနှိပ်လိုက်မယ်ဆိုလို့ရှိရင်ကိုပို့လိုက်တဲ့ပုံ export content ကနေပြီးရောဘယ်ထဲကိုရောက်မလဲဆိုတာဒီမှာသူကတစ်ခါကြီးပြပေးထားပါတယ်သူက file ကနေပြီးရောဒါ download ထဲကိုရောက်မှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ဒီမှာ okay ဆိုရဲဟာလို့တစ်ချက်နှိပ်လိုက်ပါအခုညီမက download ဆိုရဲ file ထဲမှာ export လုပ်လိုက်ပြီးဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီဇပြာနဲ့ပြန်ပြီးကုပြပေးသွားမှာဖြစ်ပါတယ်ပထမဆုံးဇပြာထဲကိုအရင်ဝင်လိုက်ရမှာပါပြောလို့ရှိရင်ကိုကူးမဲ့ဖုန်းကိုလည်းဇပြာအရင်ချိန်ပြမှာပါခုဆိုလို့ရှိရင်ဒါဇပြာချိန်ပြီးသွားပြီဆိုတော့ခုနညီမပို့လိုက်တဲ့ content တွေကို file နဲ့ကနေပြီးတော့ download ဆိုတဲ့ဟာတွေကနေပြီးတော့တော့ပြီးတစ်ချက်ပို့ပေးရမှာပါအဲဒါကြောင့်မလို့ဒါခုနညီမပို့လိုက်တဲ့ဒီထဲကနေပြီးတော့ဒါ file ဆိုတဲ့ဟာတွေတွေ့ပါလိမ့်မယ်အဲ file နဲ့ကိုတစ်ချက်နှိပ်လိုက်ပါပြရလို့ရှိရင်သူက download ဆိုတဲ့ဟာတွေကိုတစ်ချက်ကြည့်ရမှာပါမှ download ဆိုတဲ့ဟာတွေတွေ့ပါလိမ့်မယ်ဒီမှာဆိုလို့ရှိရင်ဒါညီမပို့လိုက်တဲ့ပေါ့နော်ဒါ content က0001ဆိုတဲ့ဟာလေးတွေ့ပါလိမ့်မယ်အဲဒါလေးကိုတစ်ချက်နှိပ်လိုက်ပါပြရလို့ရှိရင်ဟိုဘက်ကိုတစ်ချက်ပို့ပေးလိုက်ပါ sam ဆိုတဲ့ဟာလေးပို့ပေးလိုက်ပါအဲ့လိုရှိရင်ဒါကိုပို့တဲ့ဖုန်းမှာတစ်ချက်ကြည့်လိုက်ပါ။အဲဒီလိုကူပြီးသွားပြီဆိုတဲ့ခါကျတော့ဒီမှာပေါ်ဒါညီမကူလိုက်တာကြအပေါ်ဆုံးဟာလေးပါ။ open ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ။ပြီးကြလို့ရှိရင်ဒီမှာပေါ်လာပါလိုက်မယ်။ကိုကတကယ်လို့ gmail ပေါ်လာရဲ့ဆိုလို့ရှိရင်တော့ကို gmail ထဲမှာထည့်လို့ရပါတယ်။တကယ်လို့ကိုကခုနလိုမျိုးပဲ my device ပေါ်လာမယ်ဆိုလို့ရှိရင် my device ထဲမှာလည်းရွေးပြီးထည့်လို့ရပါတယ်။ညီမကတော့ဒါ gmail ထဲထည့်လိုက်ပါမယ်။
ma solution da cui è condotta a conno molici mille ma voglio da video cui è condotta ma bianco di babi. Cosolution in tv lire ma ne vacani video fong con la di gobbu a me sa copia pipi solo, ma se non in elo zilo semi lime lo mi vareci, non tale non le ne patate view lire niai tendi amo, sala samuji su nevaca fego abare, tinito view lire garo di la babe, tv lire go sono di subire di zizi miai temi vareci.